ဒီကဥဒိယေဆွဲဖို့ဘယ်လိုအကြောင်းအရာတွေပေါ်မှာဒီယေဆွဲတဲ့မှာတည်းဖြစ်များတဲ့ခွန်စည်းဖို့အခြေခံဥဒိယေကုစရာဟာနိုင်ငံတကာနိုင်ငံကိုဘယ်လိုပုံစံနဲ့အုပ်ချုပ်မယ်ဆိုတာကိုဆွေးနွေးတဲ့ဥဒိယေဖြစ်ပါတယ်အဲ့တော့ဘယ်လိုယေဆွေရမလဲဆိုလို့ရှိရင်ခွန်စည်းဖို့အခြေခံဥဒိယေကိုယေဆွဲတဲ့စုအဖွဲ့တွေဟာ ဒီအများစုကဒီလိုယုံကြည်ရေးစားမှုမရှိတဲ့အခွင့်အရေးတွေဆိုရင်ဒီလိုလူကယုံကြည်မှာမဟုတ်ဘူးလေးစားမှုဘုရားလေးဆိုတာကဒီလိုရလိုက်နာခြင်းကလိုက်နာခြင်းနဲ့ဆိုတော့လက်ခံမှာဖြစ်အောင်အဲ့တော့ကျွန်တော်ဒီမှာနိုင်ငံရဲ့ လက်ရှိခွေးစည်းဖို့အခြေခံဥပဒေရေးဆွဲဖို့နဲ့ပတ်သက်လို့ကျွန်တော်တို့မျိုးသားစုကိုပြန်စီခွေးပြုတာပေါ့တခြားအစုအဖွဲ့ရောဝေဖန်ခဲ့တာညာရှိပါတယ်အဲ့ဒါတွေတော့ကျွန်တော်ဒီမှာအသေးလေးပြောတော့အသိချင်းကိုမှဆိုတော့အဲ့တော့ခွေးစည်းဖို့အခြေခံဥပဒေကိုရေးဆွဲတဲ့အခါမှာနံပါတ်၁ကရေးဆွဲတဲ့အဖွဲ့အစည်းဟာဒီဟာတက်တော်တယ်ဆိုတာအများကြီးကလက်ခံတက်တော်တယ်ဆိုတာအရေးချင်းရှိတယ်သမားသမားလည်းက
ကျွန်တော်တို့ကအဲဒီရေကုန်တဲ့ကွာစတော့ဒီကမှာကျောင်းသားလေးပဲပေါ့နော်တက်ကလို့ဆိုတာဟာကျောင်းသားလေးကွာ
ကျမရဲ့အမကစီမံရေးဆိုတော့တနင်္လာနေ့တော့ပိုင်ဆိုင်ထွက်တော့ပဲအဲ့ဒါကတည်းကလူပိုင်ဆိုင်ရှိပဲနဲ့ဝင်းဝင်းရှိပဲနဲ့ကျမတို့ဒီလိုစီမံရေးတွေကိုလုပ်နေတာပေါ့ပေါ့ကျွန်နိုင်ငံဒီမှာကြတော့ပုံမှန်အမကကိုယ်ကြီးရှိတော့ပေါ့နော်ဒါဆိုတော့ကျမတို့ရဲ့များပြည်သူကတနင်္လာနေ့ကစားပြီးပေါ့နောက်ဒုတိယပြည်သူကကျမရဲ့ကြောင့်ဝင်းဝင်းစု
ကျွေးယူနိုင်တဲ့ဒီအရေးကငါတော့တော်ရဲ့ကြီးအများကြီးရှိတယ်ဆိုတော့အဲ့ဒီကလည်းလေးမှာပါနေလိမ့်မယ်။